ไวซ์โซ่မြန်မာပြည်သက်ကြီးမင်္ဂလာပါခင်ဗျာကျွန်တော်တို့ไวซ์โซ่မြန်မာရဲ့ရွေးကောက်ပွဲအတွက်ပထမဆုံးစီစဉ်တင်ဆက်တဲ့ကိုယ်စားလှယ်လောင်းမိတ်ဆက်ဆိုတဲ့အစီအစဉ်နဲ့ကျွန်တော်တို့မိတ်ဆက်ပေးပြသည်ခင်ဗျာဒါ2020နိုဝင်ဘာ10ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲမှာတတိုင်းနဲ့တပြည်လုံးမှာကိုယ်စားလှယ်လောင်း6900ကျော်ကျွန်တော်တို့ဝင်ရောက်ရှင်းပြိုင်မှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့အသက်ပါတီမျိုးစုံကနေပြီးတော့အသက်အရွယ်မျိုးစုံလူတွေဟိုကိုယ်စားလှယ်လောင်းတွေဝင်ရောက်ရှင်းပြိုင်ကြမှာပါဒီကနေ့မိတ်ဆက်ပထမဦးဆုံးကျွန်တော်တို့ဒီကနေ့မိတ်ဆက်ပေးရမယ်ဆိုရင်ပြည်သူ့ပါတီအနေနဲ့အန်လီတိုင်းပသိမ်ကြီးမြို့နယ်မဲဆန္ဒနယ်အမှတ်2ကနေဝင်ရောက်ရှင်ပြိုင်မဲ့လွတ်တော်ကိုယ်စားလှယ်လောင်းရှင်းနေဦးထွန်းဝင်းအောင်နဲ့ကျွန်တော်တို့ပထမဆုံးမိတ်ဆက်ပေးပါရစေခင်ဗျာဆရာဦးထွန်းအောင်မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဘယ်လိုကြောင့်မလို့ကိုယ်စားလှယ်လောင်းဝင်ပြီးတော့ရွေးခံပြည့်လဲဆိုတာလေးလည်းနည်းနည်းရှင်းပြပေးပါဦးကိုယ်စားလှယ်လောင်းဝင်ပြီးတော့ရွေးချယ်ခံပြည့်တယ်ဆိုတော့ဟိုပါပေါ့အဲ့ဒါနဲ့ဆိုလို့ရှိရင်ကျွန်တော်ရရှိနေဟိုပါဖြတ်တန်းမှုကိုအရင်လေးပြောခြင်းနေပေါ့နော်ကျွန်တော်တို့ဒီအရင်ကျွန်တော်တို့ငါးတန်းចောင်းသားဘဝလောက်ကကျွန်တော်တို့ဒီကျွန်တော်တို့အဖိုးတွေဖွားတွေနေကျွန်တော်အတူတူနေရတယ်နေရတော့အခါဆိုတော့ကျွန်တော်တို့အဲ့အိမ်မှာဒီဥပါင်မှတ်ဒီမှားပြီးတော့မှတရားမမှုနဲ့မတရားဆွဲဆိုခံရခဲ့ရပေါ့နော်ဆွဲဆိုခံရခဲ့တယ်အဲ့ဆွဲဆိုခံရတဲ့ပုံမှာဒီအမှုစစ်တဲ့တရားသူကြီးကနေပြီးတော့မှငွေကျပ်30ပေးရမယ်အမှုနိုင်ခြင်း30ပေးရမယ်ဆိုတော့အဲ့လိုမျိုးတွေပြောခဲ့တယ်ပြောခဲ့တော့ခါဆိုတော့အဆုံးမှာတော့ကျွန်တော်တို့ဒီပတ်စံ30မပေးနိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အမှုကြီးရှုံးတယ်ရှုံးပြီးသွားတော့ခါဆိုတော့အဝတ်ထုတ်ကိုစီဆွဲပြီးတော့မှကျွန်တော်တို့မိသားစုဒီလမ်းဘေးကိုရောက်ခဲ့တယ်ပေါ့ဖုန်းကြီးကျောင်းမှာနေခဲ့ရတယ်တိတ်ကြတယ်ကျွန်တော်အနေနဲ့ဒီကိုစလက်လောင်းအနေနဲ့ရွေးချယ်ခံမယ်ဆိုလို့ရှိရင်လည်းရွေးချယ်ခံပြစ်ခဲ့တဲ့ဟိုအကြောင်းရင်းကတော့မတိနားမလဲတဲ့ပြည်သူတွေမတရားမှုတွေခံစားနေရတဲ့ပြည်သူတွေရဲ့ရှေ့ရနေပြီးတော့မှကျွန်တော်တို့မမမမရက်တည်ပြီးတော့မှကောက်ွယ်ပေးသွားမိမှာဟုတ်ဟုတ်ကဲ့ဒီရှေ့နေနဲ့နိုင်ငံရေးနဲ့ဘာတွေကွာမလဲဗျရှေ့နေလောက်ရတဲ့ရှေ့နေအတည့်ခွင့်မှာပေါ့နော်နိုင်ငံရေးကကြတော့အများကြီးလွတ်တော်တွေရဲ့ပတ်သက်မဲ့အိုးချိုးရေးပိုင်းနေနဲ့ဆက်ဆံရမယ်အဲ့တော့ဟိုဘလို့ကွာချသွားမလဲတင်လေအော်ဒီနိုင်ငံရေးကတော့နိုင်ငံရေးနဲ့ပတ်သက်လာလို့ရှိရင်ကတော့ကျွန်တော်တို့ဒီပြည်သူတွေနဲ့ဆက်ဆံနေရမယ်ပြည်သူတွေကနေပြီးတော့မှဖြစ်လာတဲ့အခက်အခဲတွေကိုကျွန်တော်တို့ဆက်ပြီးတော့မှဒီလွတ်တော်တွေကိုတင်ပေးရမယ်ဆိုတဲ့အနေထားပေါ့ဒီရှင်းနေလုပ်ငန်းနဲ့ပတ်သက်ပြီးတော့မှာတော့ကျွန်တော်တို့ဒီတရားခွင်ဒီမှာအမှုတွေတွေရရှိရနေပြီးတော့မှာရက်တည်ပေးရတဲ့အနေထားပေါ့နော်ဒီလိုမျိုးတော့ကြွားချပါတယ်ဟုတ်သိကြတယ်ကျွန်တော်အနေနဲ့ကတော့ဒီရွေးကောက်ပွဲမှာအနိုင်ရခဲ့လို့ကိုယ်စားလှယ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်မတရားခံနေရတဲ့ပြည်သူတွေဘက်ကနေပြီးတော့မှာကျွန်တော်အနေနဲ့မမမမရက်တည်ပြီးတော့မှာဒီကာကွယ်ပြီးတော့ဆောင်ရွက်ပေးသွားမှာပါဟုတ်ဟုတ်ကဲ့ဒီဥထုံးအောင်ပြိုင်မဲ့မဲဆန္ဒနဲ့အမှတ်2မှာဆိုရင်မဲပေးခွင့်ရှိသူလူကြီးတို့အဲ့တော့ဒါမျိုးတွေရောစစ်ဆေးပြီးပြီလားဗျာပြောလို့ရှိစစ်ဆေးပြီးပါပြီဗျဒီကျွန်တော်တို့မဲပေးခွင့်ရှိတဲ့လူကြီးတွေကတော့13,000နဲ့6,000ကျော်ရှိပါတယ်တချမ်းနဲ့ကျွန်တော်တို့တွက်ကြည့်မယ်ဆိုလို့ရှိရင်ဒါတမျိုးနယ်လုံးပေါ့နော်တချမ်းနဲ့အနေနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့9,000ဝန်းကျင်လောက်ရှိပါတယ်ဟောဒီပြည်သူ့ပါတီရဲ့ဆောင်ဘုတ်ကနိုင်ငံတော်အသစ်စီတို့လားပြည်သူ့ပါတီကိုမဲပေးဆိုတော့ဆရာတော်နိုင်ငံတော်အသစ်ဟိုကုဒေတာပေါ့နော်နိုင်ငံတော်အသစ်ကုဒေတာကိုလုံးဝအသစ်တွေဖြစ်အောင်ဘာတွေလုပ်ပေးနိုင်မယ်လို့မဲဆန္ဒရှင်တွေကိုအမခံနိုင်လဲဟုတ်ပြည်သူတွေကျွန်တော်တို့ပြည်သူပါတီရဲ့ဆောင်ပုတ်နဲ့ညီတဲ့ဒါအရင်ကျွန်တော်တို့ဒီနိုင်ငံတော်သက်စီတို့ဆိုတဲ့အတိုင်းပေါ့နော်ကျွန်တော်တို့ဒီဆောင်ပုတ်တိုင်းတန်လိမ့်တန်ရှိတယ်တန်လိမ့်တန်အတိုင်းပေါ့နော်ဒီကြောက်ရွံ့ခြင်းမတိနားမလဲခြင်းစင်ရွယ်ပါခြင်းဆိုတဲ့အမှောင်တိုက်ကိုဖြိုခွင်းပြီးတော့ကျွန်တော်တို့လွတ်လပ်တဲ့ငြိမ်းချမ်းလွတ်လပ်ငြိမ်းချမ်းနဲ့ကြွယ်ဝချမ်းသာတဲ့ဒီနိုင်ငံတော်သက်စီကိုကျွန်တော်တို့အတူတူသွားကြမယ်ဆိုတဲ့အထိပ္ပယ်ပါဟုတ်မန္တလေးတိုင်းဒေသကြီးမှာဝင်ရောက်ရှင်ပြိုင်မဲ့လူကကျွန်တော်သိထားသလောက်ပါတီကထုတ်ပြန်ထားတာ73ယောက်လာမည်ရှိရောเนาะဒီ73ယောက်လုံးနိုင်ရင်တောင်မှလွတ်တော်ရဲ့အချိုးအစားအရကျွန်တော်တို့ဟိုတိုင်းဒေသကြီးလွတ်တော်မှာအဲ56ယောက်နေရာရှိမှာเนาะတမတော်သားမပါဘဲနဲ့เนาะတမတော်သားပါရင်တော့85ယောက်ရှိမယ်ဆရာတို့ဒီ73ယောက်လုံးနိုင်ရင်တောင်မှလွတ်တော်ထဲမှာအင်အားအချိုးအစားကနည်းနေတယ်ပေါ့အဲ့တော့ကိုယ့်ရဲ့အဆိုတွေမဲခွဲဆုံးဖြတ်တဲ့ဟာမျိုးတွေဆိုရင်ကြတော့ဆရာတို့ချုံနေနိုင်တဲ့အနေအထားမျိုးတွေကြုံနိုင်တယ်ဒီလိုအခက်အခဲတွေကိုဆရာတို့ဘယ်လိုကြော်လွှားမလဲဘယ်လိုပြင်ဆင်ထားလဲဘယ်လိုပြင်ဆင်ထားလဲဆိုတော့ဟိုကျွန်တော်တို့ရှုံနေတာမရှုံနေတာအထက်ကျွန်တော်တို့ပြည်သူရဲ့ဒီအကျိုးပေါ့နော်အကျိုးကိုလိုလားပြီးတော့မှကျွန်တော်တို့ဒီပြည်သူရဲ့မျက်နှာကိုကြည့်တစ်ခုတည်းပဲကျွန်တော်တို့ကြည့်ပြီးတော့မှစောင့်ရက်သွားမယ်ဒါကိုလည်းကျွန်တော်တို့ပြည်သူတွေကဒီတိုင်းငြိမ်နေမှာမဟုတ်ပါဘူးဒီကျွန်တော်တို့ပြောနေတဲ့စကားကြီးကျွန်တော်တို့လုပ်နေတဲ့လုံဆောင်ချက်တွေကိုပြည်သူတွေကအမြဲတမ်းကြည်နေကြမှာပါဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီရှုံးနေတာတွေအောင်မြင်တာတွေဆိုတဲ့ကိစ္စထက်ဒီပြည်သူတွေအတွက်ကိုကျွန်တော်တို့အလုပ်လုပ်ပေးနေတယ်ဒီဟာတွေကိုကျွန်တော်တို့စ조사ပြီးဆောင်ရွက်ပေးနေတယ်ဆိုတဲ့ဥစ္စာကိုလည်းပြည်သူတွေနဲ့သိမှာပါဟုတ်ကျွန်တော်တို့အစီအစဉ်ကလည်းဒါအခုက
โควิดกาลဖြစ်တော့ပါတီတွေနေနဲ့မဲဆွယ်စည်းဝေးမှုရခက်ခဲရှိတယ်ဒါကြောင့်မလို့ဒါအွန်လိုင်းကနေပြီးတော့ပါတီတို့အကုန်လုံးကျွန်တော်အယောင်မခွဲခြားပဲနေကျွန်တော်ပါတီအကုန်လုံးကိုကျွန်တော်တို့မိတ်ဆက်ပေးมาဖြစ်တယ်ဒီတော့ဆက်အနေနဲ့နောက်ဆုံးအနေနဲ့ဒီကိုယ့်ရဲ့မဲဆန္ဒရှင်တွေကိုဇီးကနေပြီးတော့သူတို့အသေးချာနေမဲရဖို့ဟုတ်ကဲ့ဘာများနောက်ဆုံးပြောချင်တာရှိမလဲဟုတ်ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီပတိမျိုးနယ်မှာနေတိုင်းမဲဆန္ဒနယ်အမှတ်နယ်မှာနေတိုင်းကြတဲ့ပြည်သူတွေအနေနဲ့ပေါ့နော်ကျွန်တော်ဒီဟိုကျွန်တော်ရဲ့ဒီလှုပ်ဆောင်မှုတွေအခြေချင်းတွေကိုလေ့လာဆန်းစစ်ပေးကြပါကျွန်တော်တို့နေထိုင်နေကြတဲ့မြို့နယ်တွေကိုလည်းကျွန်တော်တို့နေထိုင်နေတဲ့လက်ရှိနေထိုင်နေတဲ့ပတိမျိုးနယ်ကိုလက်ရှိအခြေအနေထက်ပိုပြီးတော့မှဖွံ့ဖြိုးတိုးတက်လာအောင်ဒီကျွန်တော်ထပ်မတင်ပြခဲ့သလိုပဲဆောင်ရွက်မဲ့ကိစ္စရဲ့ဒီကိုလည်းကျွန်တော်အနေနဲ့ပြက်ပြက်သားသားဆောင်ရွက်ပေးသွားပါမယ်လို့နောက်တစ်ခုကဒီ9နှစ်တစ်ချိန်မှထိုးခွင့်ရတဲ့ဓာတ်မှာပေါ့နော်ကိုယ့်ရဲ့လက်ဝေးရာလေးပါသွားအောင်လို့မဲပေးပြအောင်ပေးကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ကြားလို့တော့ရှင်နေဥထုံးအောင်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့အခုလိုမေးမြန်းပြလို့လည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်